လက်တက်ကြီးတော့ချင်လာတဲ့စေဘဝင်ပုံကြောင်းတော့ပြောပြချင်ပါမယ်။ကျောက်ကလမ်းဝကြီးပေးတာမြန်မာမန်နိုင်စီဆိုင်ကိုကားစီသွားထည့်ရင်စလုတ်ရွာမှာထွက်မှာကြောချင်ငါပင်လေးတွေတွေ့ခဲ့ရပါတယ်။ပင်လေးတွေကြည့်ရတယ်ဥကစိုက်ထားပုံမရပဲသူ့လိုငယ်ပင်တက်နေတဲ့သဘောရှိပုံရပါတယ်။ဝန်းရတစ်ခုလုံးဒီပင်တွေရဲ့အပြည့်ကျဲငါအပြင်ကချင်းမဖြောင်းနိုင်ငွေတွေကရှေ့ရှာတော့လေတိုးသီးလေးတွေ50လုံးရတယ်။တနေ့စာတော့ဖူလုံးပြီပေါ့။ဈေးမှာရောက်တဲ့တစ်ခါတလုံးကြီးရှည်မြောက်ကျဲငါပြီးတဲ့အခုလိုအဲ့စစ်တာတဘာဝတော်သီးလေးတွေကပို့ပြီးတော့တစ်စရာကောင်းပါတယ်။ဆေးပြတ်တဲ့ဝယ်သလိုအခါတက်လည်းပို့တယ်ချက်ဆိုင်လည်းသူကအရသာပို့တော့ကျဲငါပဲဘူးဖယုံတစ်ခွာခေါ်ရခါပရဲပင်ပေါ်တော့မျိုးရင်းနဲ့တစ်ခုဖြစ်ပါတယ်။ငယ်တဲ့စကပုံရကျဲငါလေးကိုဖွက်ရဲဒါနာတကောင်ပိုးတစ်ထောင်လို့ဖွက်လို့ရပါတယ်။အပြီးပေါ်ကဖုန်ငယ်လေးတွေကိုနွားရဲ့အိုးနဲ့တင်သားထားသွင်းစပါတယ်။အခုရီတွင်နေရတာကတိုက်ရိုက်ချိုးကြတယ်လို့လည်းဆိုကြပါတယ်။အဖိုးများတွေခါးတွေပေါ့။မြေပေးပေါ်ကလည်းသဘောကျတရားပါ။ဘယ်တော့မျိုးစားတွေမှာပရဲဒီခွားမိုးတွေပါပြီးရတာချိုးတယ်ဒါပေမဲ့ကျဲငါးခါလုံးတော့ဗီတာမင်ကောင်တော့အညီပေးထားလိုက်ပါတယ်။အင်္ဂလိပ်လိုဘူးဒီကိုခေါ်လို့လည်းခေါ်တယ်ကျဲငါးကိုဗီတာခေါ်လို့လည်းပြတာခေါ်ကြတယ်။သူတို့ရဲ့အပင်တောင်တရုတ်ကတနစ်ခါစတင်တဖူမော်ရင်ဖြစ်ပြီးနာမောင်းအနွယ်ရှိတော့ပယ်မျိုးသားဖြစ်ပါလေ။အရွယ်များပြီးတော့ဗက်တီရီယန်ဝဲပင်မျိုးစားလိုက်ဖြစ်တယ်။ရွတ်တွေအတွဲဘက်ကိုဟိုက်နေတော့အဝိုင်းနဲ့ရှိတာသုံးကလည်း9ခုကရှိတယ်။ဒီပင်တဲ့အဝါရကိုပွဲအမပွဲနှစ်ခုပါရှိပါတယ်။အများအပြားတော့အတိများပါများသွားတော့ခုငယ်များပါပါတယ်။ဒီကိုချက်တီပါကပါလာတော့နွားလေးကိုလည်းတွေ့ရပါတယ်။တစ်ခုကတည်းရှိစေခေါင်းလေဟိုလည်းဝင်းရံထားတွေ့ရပါတယ်။သူခေါင်းတဲ့ကြီးမပြီးများပြားသောတစ်စစ်များဝင်းရံထားပါတယ်။သူခေါင်းတဲ့ကြီးမပြီးများပြားသောတစ်စစ်များနဲ့ပြီးခုတိုင်းလည်းရှိပါတယ်။အတိမရက်ပြီးကုစုပ်ကချက်ပြုတ်စားတော့ရင်တော့မှအတိမဲ့တော့လေပင်ပေါ်ရောက်သူပြောင်းသွားကအတိပျော့ပြောင်းသွားတယ်လို့လည်းဆိုကြပါတယ်။အတိကောင်ကနောက်ဘက်ကိုလိုက်သွားပြီးအစိမ်းများပေါ်လာတော့အတွဲမှာချက်သွင်းနေရနှစ်ရက်ပလက်ကိုတွေ့ရပါတယ်။ကျင်းကားတီကိုအာဆီယံနဲ့အာဖရိကဟပ်ပန်မဒီဇာလို့ဖြစ်သုံးပြခဲ့ကြပါတယ်။တူရကီဝင်တဲ့၎င်းကိုထူးထူးဆိုင်ပြဿနာများယောဂများကုသဖို့သုံးပြခဲ့ကြပါတယ်။အိန္ဒိယယူရတိုင်းအစင်းမှာလည်းပင်ကြီးစိတ်ပိုင်းများကိုစီဂျူယောဂကုသရတယ်လည်းသုံးခဲ့ကြပါတယ်။ဒါအပြင်ဆိုင်ဖြစ်လည်းသုံးကြပြီး6ဆိုခြင်းဒီပြဆိုင်ယောဂများရေပြယောဂများထိခိုက်တဲ့ရောဂါများကောက်ယောဂများအဆင့်မြင့်ယောဂများကုသရမှာလည်းသုံးပြီးပါမယ်။၎င်းကဖျောက်ကြပြီးတမနာပါခြင်းကိစ္စများအတွက်လည်းသုံးပြီးနိုင်တယ်လို့ဆိုကြပါတယ်။ဒါလည်းမကသေးကိစ္စယောဂကဝယ်စီဂျူယောဂကုသခြင်းဖျားယောဂ HIV နဲ့ AIDS ကုသယောဂများအတွက်လည်းသုံးပြီးကြပါတယ်။2014ခုနှစ်ဒုတိယထောက်ထားရအတိတထုကြီးကိုစားသုံးခဲ့ပါကတွေ့တဲ့ရှိတရားပမာဏကိုတိတိကျကျရောကြသေးတယ်ကိုလည်းသိရှိပေါ်ထုတ်ရပါတယ်။သို့တော်လည်းကျန်းကားသည့်ရဲ့ချိယောဂဆက်နပ်ဖို့များကိုပြေးပြီးတော့သူ့ရဲ့နာပြီးဖို့လိုအပ်နေပါလို့ချိုးတော့သိသိပါပွဲရတော့ဟောက်ကမှုရရှိခိုင်ခြင်းရှိသေးပါဘူး။ဒါပေမဲ့လည်းဒီကအရေးတထုကြီးဟိုတဲ့တင်းင်းတပည့်စစ်ပြောင်းရောတောက်ရင်ကြောက်တဲ့ယောဂကိုပြောင်းလဲပြီးတယ်လို့ဆိုပါတယ်။ဘုံကြီးကောင်းကြတာကိုဇက်တိုက်ဆောက်3ရက်သက်တိုင်မြှဝဲပြီး3ရက်နာနေနောက်3ရက်ဆက်တောက်4ရက်နာနေနောက်5ရက်ဆက်တောက်5ရက်နောက်6ရက်ဆက်တောက်6ရက်နောက်9ရက်ဆက်တောက်ကြောက်တဲ့ယောဂကိုလည်းစင်ကြောကပြောက်ကင်းစေတယ်လို့ဆိုပါတယ်။ဥတွဲရှိဖိုးများကောင်းတထုရကောင်းလည်းပြောက်ကင်းစေတယ်လို့ဆိုပါတယ်။ပါဇက်အကွဲလောက်ရဲ့ဘူးလောက်ရဲ့ကောင်းတထုရကိုရီမုံနဲ့ရောပြီးပုတ်ပေးရင်ပြောက်တယ်လို့ဆိုကြပါတယ်။အပင်ပစ္စ၅ပေါက်ကိုဒီဘုတ်ကဖိတ်ချင်းဆန်ဗနာစီရောပြီးလူဝိပါကလည်းယာနာလိုရေပြားယောဂကိုလည်းပြောက်ကွင်းစေတယ်လို့သိရပါတယ်။ရွေးတက်ထွေရည်နဲ့အငါတီတွေးတောက်တော့လည်းပြောက်ကွင်းစေတယ်လို့ဆိုပါတယ်။အသီးနှံများရဲ့တက်ထွေရည်ကိုမိပေါ်မှာနှွှဲပြီးလိမ့်တော့အစစ်ရောင်ယောဂကိုလည်းပြောက်ကွင်းစေပါတယ်။တရားရွက်ကြီးတဲ့ယောဂတည်းအသီးတက်ထွေရည်ကိုပုံရင်းစစ်ထည့်ထောင်ပြီးရောတောက်နေတယ်ပြောက်ကွင်းစေတယ်လို့ဆိုပါတယ်။အသီးတက်ထွေရည်တစ်ချက်ရှစ်ပဲသားကိုလည်းပြားရည်နဲ့ငယ်တဲ့ထဲတောက်ပါကဒီဖြစ်ယောဂကိုလည်းပြောက်ကွင်းစေပါတယ်။စေဘဝင်လာတဲ့ဒီကျန်းကားဒီကိုတမားတော်ဆရာကြီးဦးကြည်မြင့်ဘုရားကြီးအကြောင်းရေးထားတာလေးရတယ်အတော်မှဘူးပြရလို့ဥယူပေါ်ပြလိုက်ရခြင်းဖြစ်ပါတယ်။ကျန်းကားဒီအခါရကိုကျန်းနေတဲ့သူများစွာရှိတယ်လို့ချက်ရည်လည်းစားကြတယ်ကျန်းကားဒီ2မျိုးရှိတယ်အကြီးနဲ့အသေး2မျိုးရှိတယ်ကျန်းကားဒီသေးလေးတွေကိုတောကျန်းကားဒီလို့ခေါ်တယ်တကယ်တော့တောကထွက်လာပြီလားဆက်ရွေးရသည်လားတော့သိချာတော့မသိရှုကတောထဲမှာအလေးကျပေါက်တီကိုခုရောက်သည်ကိုလည်းသိရတယ်။ကိုကြီးခါးဒီကအချို့ကတောကျန်းကားဒီကိုပစကြောက်နိုင်ပြီးချက်စားဒီကိုကိုကြီးကြိုက်ကြပါတယ်။လူတို့ဤတဘာဝအချို့ကိုကြိုက်ကြတယ်အခါကိုကြိုက်သူမရှိဘူးထင်တော့လေတကယ်တမ်းတွင်အခါရတာကိုတဲ့ဆွမ်းလန်းသူများစွာရှိနေတာကိုလည်းတွေ့ရပါတယ်အခါ
လေကိုပိုဖွားပေးတဲ့အစားများများစားသုံးနိုင်ပါလေရင်ချောင်းတယ်လို့လည်းယူဆကြပါတယ်ကျန်ငါးသီးကိုပပလိပြီးနေလိုင်းကကြိုးကြော်စားသူများလည်းရှိကြပါတယ်ဒီလောက်ကမိတ်ဆွေတို့ကလက်ဆောင်ပေးပြီးကျန်ငါးသီးတစ်နက်ကိုပြီးစားပြီးပါတယ်ဒီအသီးတစ်နက်ကိုတောက်တူဘူးတာဖြစ်ပါတယ်အခုကျန်ငါးသီးတစ်နက်ကိုစားရမှလည်းတူနီးတူပဲမဆလာနိုင်မြချက်ပြီးတနက်ပြုလို့ကကြာရှည်ထားခံပြုထားယူစားရအောင်ပါတယ်ကျန်ငါးသီးတစ်နက်ပြုလို့ဒီဝိတ်ဆွေဒီဒီတယ်မဟုတ်ပါပညာတတ်ညီသားရရှိသူချင်းစင်ကူနိုင်ငံနယ်သားရောက်ပညာသင်ကြားနေရမှာသမီးကိုစားသိခြင်း၍နိုင်ငံခြားမိတ်ဆွေများကအကြိုက်တွေ့စေပြီးမှာကြားဖြင့်ဖြည်းဖြည်းရောက်ချရသည်ဖြစ်လာတယ်လို့ဆိုပါတယ်စင်ကူနိုင်ငံသားတော်တော်များများမှာမြန်မာနိုင်ငံမှာပြပို့တော့ကျန်ငါးသီးတစ်နက်ကိုစိုက်ကြတယ်လို့ဆိုပါတယ်အခါဒီစာဝကြည်စီဒီကိုယူဆကြသည်ပြောအတွင်းကိုပို့လိုက်ဥဒုဘောဇနာအကျံတွင်ကျန်ငါးသီးသည်ကျန်ငါးသီးနယ်တော်သူတွေမျိုးသုံးမိခိုင်းကားတော်လေးကိုမပြည့်စေတဲ့အေးတလေးသေးကြည်ကိုနိုင်အဖျားနာကိုနိုင်ကျန်ငါးသီးငယ်ဒီအကြီးတဲ့ကြည်လွယ်ဝမ်းမီကိုတောက်စီတိုက်ကိုညှို့ဆူယူသားထားတော့တွေ့ရပါတယ်ထို့ကြောင့်ကျန်ငါးသီးဒီစားဖြစ်တော်လဲဆေးဘက်ဝင်အောင်စားသုံးတတ်ရင်အဖျားအတဝါစီဂျူပူနာတို့နိုင်တော့အသီးဖြစ်ပါတယ်ချစ်ကြည်စားသုံးတတ်ဖို့တော့လိုပါတယ်ဝတ်သားစားတော့အခြားလီသားများနဲ့တနေတဲ့နှမျိုးတွဲမစားရန်သာသတိထားအောင်မှာဖြစ်ပါတယ်အကြောင်းမူမျိုးကျန်ငါးသီးစားပြီးကောင်းမှုလျင်ရှောက်ရည်နေပြားရည်ကျိုးစံဇွန်ကြီးတုံးနဲ့ပြားရည်တစ်စုံတို့ကိုတောက်လင်နဲ့တက်တာသိနိုင်ပါတယ်လေပင်ရိုးစစ်ကြီးပေါရှိသူများမိုးလျင်လည်းဤစင်းနည်းဖြင့်တက်တာစေသည်ဆိုပါတယ်ကျန်ငါးသီးချက်ပုံချက်နေရကျန်ငါးသီးကားတက်ပြောက်စီဖို့အသီးစိမ့်ကိုလောတော်တီးပြီးစားနေနေရထို့နောက်မိနစ်20နှစ်ထားပြင်းတော့ကျန်ငါးသီးအတုံးတွေရေးစစ်အခါတက်နေသွားပါလိမ့်မယ်ပထမဆုံးကျက်တော်ဒီဖြူတနက်နှံ့ပါအယောင်နှောက်ဖို့နှလုံးမုတ်ထဲပါအယောင်မုတ်ထဲပါအကောက်တက်လေးသွားစီဖို့ထောင်းပြီးသားမြေပဲအနေငယ်ထည့်ပြီးပါပြီးမှရေအနေငယ်ထည့်နူးသွားအောင်ဟောက်ထားနည်းနည်းနူးလာရင်တော့စားထည့်ပြီးတော့အေးရမုတ်ဓာတ်မုတ်ဆိုကြမှုထောင်းပြီးသားတီးနွားလာရင်တော့ special ကျင်းကားသီးကိုတော့စားလို့ရပါပြီကတော့မကြိုက်သည့်ဟင်းတစ်ခွက်ပါဆိုင်တွေမှာစားရင်အယောင်တင်စီရဲရဲစီမတတ်နိုင်ဖို့အိမ်မှာပဲတကူပဲချက်စားပြတဲ့ဟင်းတစ်ခွက်ဖြစ်ပါတယ်စစ်သားဝါကျသားလို့ဟင်းတွေနဲ့တွဲပစားတော့အရင်ဟင်းလည်းဖြစ်ပြီးမှရလာတော့ကျမ်းမာရေးကျူးကျေးသူကများလာပါတယ်ကြာတိဇာရစားမှာစားလေးစီနဲ့စားဘယ်လိုလဲကျင်းကောသီးချက်စားရအောင်လို့ပြိတ္တကြီးကိုပေါ်ပြလိုက်ရပါတယ်အားလုံးပဲကျမ်းမာချမ်းသာကြပါ